ပြီးခဲ့တဲ့နိုဝင်ဘာလ22ရက်နေ့ညနေပိုင်းကရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့နယ်ပင်တိန်ကျေးရွာအတွင်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီရဲ့အနိုင်ရအမျိုးသားလွတ်တော်ကိုယ်စားလှယ်လောင်းဦးထိုက်စွန်ဟာအမည်မသိလူနှစ်ယောက်ရဲ့တနက်နဲ့လှုပ်ကြံပြစ်ဒတ်ခြင်းကိုခံခဲ့ရပါတယ်။ဒါဟာဒီဒေသမှာအနိုင်ရလွတ်တော်ကိုယ်စားလှယ်တယောက်လှုပ်ကြံခံရတာပထမဦးဆုံးအကြိမ်ဖြစ်ပေမဲ့အပြစ်မဲ့ပြည်သူတွေကိုလှုပ်ကြံတက်ဖြတ်ခံရတာကတော့ပထမဦးဆုံးအကြိမ်မဟုတ်ပါဘူး။ကြောင်မဲမြို့မှာဒီလိုတနက်နဲ့လှုပ်ကြံပြစ်ခတ်တဲ့ဖြစ်စဉ်တွေဟာလွန်ခဲ့တဲ့ဆယ်စုနှစ်ကတည်းကစတင်ဖြစ်ပေါ်လာခဲ့တယ်လို့ပရဟိတအသင်းတည်ထောင်လာသူမြန်မာနိုင်ငံမူရစေဝါစန့်ကျင်ရေးအသင်းမာနာရဲ့ကြောင်မဲခရိုင်ဥက္ကဋ္ဌကရှင်းပြပါတယ်။ကျွန်တော်တို့ဒေတာဝန်ကျင်မှာကျွန်တော်တို့ကြုံခဲ့ရတဲ့အဖြစ်အပျက်တွေကတော့ဒါဆယ်စုနှစ်နဲ့တောင်ချီနေပါပြီ။အမှန်နီးစပ်ဆုံးပြောရမယ်ဆိုရင်လွန်ခဲ့တဲ့9နှစ်လောက်ပါကျွန်တော်ကြောင်မဲမြို့မုတ်ဦးမှာဒီလိုပဲလာပြီးတော့ဟိုဝင်ရောက်ပြစ်ခတ်ခြင်းခံရတဲ့အတွက်ပေါ့နော်အဲတော့လူ3ယောက်တည်ပြီးတော့2ယောက်အပြင်းထန်တရရတယ်2ယောက်ကတော့တက်ရှင်သွားပါလေဆိုတော့အဲ့ဒီဖြစ်စဉ်ကအနည်းဆက်ဆုံးရှိနေတာပေါ့အဲ့ဒီကနေတော့မှကျွန်တော်တို့ဒေသတွေမှာဒီလိုပြစ်ခတ်မှုကြောင့်တည်ဆုံးရတဲ့လူတွေကနည်းနည်းလေးစိတ်လာပြီးတော့မှယနေ့ချိန်ထိဒီလိုပဲဖြစ်ပြနေတာကိုအတွေ့ရတယ်ကျွန်တော်တို့မြို့မှာတော့ဒီလိုပြစ်ခတ်မှုမျိုးကမြို့လေကောင်မှလည်းဖြစ်ဘူးတယ်ဗျမြို့လေကောင်မှလည်းနှစ်ချိန်သုံးချိန်လောက်ပေါ့နော်တော့ဖြစ်ဘူးတယ်နောက်ပိုင်းမှာကြောင်မဲဒေသခံတွေဟာတနက်ပြစ်ခတ်ရတဲ့အပြင်မိုင်းတံမှာခံလာရတယ်လို့ဆိုပါတယ်အခုလိုဒီဒေသမှာအလွယ်တကူတနက်ကင်လှုပ်ရှားမှုတွေပြစ်ခတ်မှုတွေဖြစ်လာရတဲ့အကြောင်းရင်းကိုဥတမောင်သိန်းကအခုလိုသုံးသပ်ပါတယ်ဒီကတော့ဗျာကျွန်တော်တို့မြင်တာတော့ရခိုင်ကကျွန်တော်တို့ဒီဘက်မှာ SSPP SSA ပေါ့နော်ခုခေတ်အနေနဲ့ပြောမယ်ဆိုတော့ဝဟိုင်းဖွဲ့ပေါ့သူလက်နက်ကင်ဖွဲ့တစ်ခုတည်းပဲဒီဘက်မှာနွားမိုးထိန်းချုပ်တာပေါ့အဲ့ဒီနောက်ပိုင်းမှာ2017လောက်မှာဟောပေါ့ RCSS SSA ပေါ့နော်အဲ့ဒီဖွဲ့ကဒီဘက်ကိုဝင်လာတယ်အဲ့ဒီချိန်တုန်းကတော့သူတို့ဟာNC မထိုးသေးဘူးအဲ့ဒီလိုဝင်လာပြီးတဲ့အခါမှာကျွန်တော်ဒီဘက်မှာနှစ်ဖွဲ့ဖြစ်သွားတယ်ပေါ့နှစ်ဖွဲ့ဖြစ်သွားပြီးတော့2015လောက်မှာ NC သူကထိုးကြတယ်ပေါ့ဟော SC ထိုးခြင်းမထိုးခြင်းအပေါ်နဲ့ဟိုဒေတာရဲ့တည်ငြိမ်မှုပေါ့နော်ဒီပေါ်မှာလည်းတိတ်ပြီးတော့ထူးခြားမှုမရှိပါဘူးနောက် DNL ပေါ်လာတယ်ပေါ့အဲ့ဒီလိုပေါ်လာတဲ့အခါမှာကြာတော့ကျွန်တော်တို့ဒေတာဟာပို့ပြီးတော့မှအတန်လေးစူလာတယ်နော်ပို့ပြီးတော့မှဆိုရင်မှုတွေရှိလာတယ်။အများပြတော့မှဂျားမှပြည်သူလူထုပေါ့ပြည်သူလူထုကဟိုမိုင်းတွေထိလာတယ်။တနက်တန်ရာတွေရလာကြတယ်ပေါ့နော်။အဲလိုပြင်ကိုပဲခုနကပြောတဲ့ဟိုဘေးလူအစမှရှာလို့မရတယ်။ပြစ်ခတ်တက်ခတ်ပြဖြတ်မှုတွေမျိုးတွေကျွန်တော်တွေသားမှာပို့ပြီးတော့ကြုံလာတာယနေ့အထိပါပဲ zaman မျိုးနယ်မှာဖြစ်ပွားနေတဲ့ဖြစ်စဉ်တွေအတွက်အမှတ်တမ်းတွေရှိနေပေမဲ့အပြစ်ပေးအရေးယူနိုင်တဲ့အသည့်ဘယ်ဌာနဘယ်အဖွဲ့အစည်းကမှတာဝန်ယူမှုမရှိခဲ့တာကြောင့်တရားခဏ်ဖော်ထုတ်နိုင်ခဲ့ခြင်းမရှိပါဘူး။ဒါကြောင့်ဒီလိုဖြစ်စဉ်တွေဖြစ်လာတိုင်းငင်းဆန်တဲ့ထုတ်ပြန်ချက်တွေအစားအမှုမှန်ပေါ်ပေါက်ဖို့အတွက်အားလုံးပူးပေါင်းဆောင်ရွက်ဖို့လိုအပ်နေပါတယ်လို့88မျိုးဆက်ငင်းချမ်းရေးနဲ့ပွင့်လင်းလူအဖွဲ့အစည်းရဲ့ zaman မျိုးနယ်ကွန်ရက်အဖွဲ့ဝင်တဦးကဆိုပါတယ်။တည်ဆုံးသွားတာညပတ်သက်လို့ကျွန်တော်တို့အာလက်ရှိကျွန်တော်ခြုံပြီးပြောရရင်ကြောက်မဲနယ်မှာပေါ့နော်ကြောက်မဲခရိုင်အတွင်းမှာဖြစ်သွားတဲ့ဒါလက်ဆတုံးဖျောက်ဖျက်မှုလို့ကျွန်တော်တို့တော့ဒါလူခွင့်ရေးရကျွန်တော်ဒီလိုသုံးသက်တယ်ပေါ့လေနော်လက်ဆတုံးဖျောက်ဖျက်တဲ့ကိစ္စတွေဖြစ်တယ်အဲ့တော့နောက်တစ်ခုကလက်ရှိအနေအထားအရကျွန်တော်အဲ့လက်ဆတုံးဖျောက်ဖျက်တဲ့ကိစ္စတွေမှာဒါတစ်ခုတည်းမဟုတ်ပေါ့လေစင်စက်မပြက်လို့ကြောက်မဲမှာဖြစ်နေတာတွေအများကြီးရှိတယ်ပေါ့အများကြီးရှိတဲ့ပုံမှာကျွန်တော်တို့လည်းကျွန်တော်တို့လက်လန်းမိသလားမှတ်တမ်းတင်ထားတာကြီးရှိတယ်နောက်တစ်ခုကအဲ့မှတ်တမ်းတွေကိုလက်ရှိမှာဟိုအသက်မဝင်နေဘူးပေါ့နော်အပြစ်ပေးအရေးယူနိုင်တဲ့အနေအထားမရှိနေဘူးဟိုအစိုးရဌာနဆိုင်ရာတွေဘက်ကနေလည်းဟိုဘယ် institution ကမှဒီအမှုတွေကိုဟိုတောင်းယူဖြည့်ရှင်းသွားတယ်အမှုမှန်အမှန်တရားပေါ်ပေါက်သွားတယ်ဆိုတာလက်ရှိအခြေအနေတွေမရှိနေသေးဘူးအဲ့တော့တစ်ဖက်မှာနယ်မြေကိုထိန်းချုပ်ထားပါတယ်ဆိုတော့လက်နက်ကိုင်အင်အားစုတွေရှိတယ်အဲ့တော့ကျွန်တော်တို့ကြောက်မဲမျိုးနယ်မှာဆိုလို့ရှိရင်အဖွဲ့အစည်းတွေတော်တော်များများရှိနေတဲ့အနေအထားမှာသူတို့ကိုယ်နိုင်ကလည်းဟို statement အနေနဲ့ကျွန်တော်တို့အဖွဲ့မလုပ်ဘူးကျွန်တော်တို့အဖွဲ့မလုပ်ဘူးဆိုတာပဲသူတို့လှုပ်ခဲကြတာဖြစ်တယ်ဒါပေမဲ့အမှုမှန်အမှန်တရားပေါ်ပေါက်ဖို့အတွက်ပူးပေါင်းဆောင်ရွက်တာမတွေ့ရဘူးလို့ကျွန်တော်မြင်တယ်ဟုတ်
ဒါတွေကိုလုံခြုံရေးဘက်ကနေကြည့်မယ်ဆိုရင်တာဝန်အရှိဆုံးကအာဏာပိုင်အဖွဲ့အစည်းဖြစ်ပေမဲ့မြေပြင်အနေထားရဒီဒေသရဲ့လုံခြုံရေးကိုဆောင်ရွက်ဖို့ကအခက်အခဲတွေရှိနေကြောင်းရှမ်းတိုင်းအင်တာမြဒီမိုကရက်တစ်ပါတီ SNDP ရဲ့အကြောင်းအရာမျိုးနဲ့ဥက္ကဋ္ဌကတုံ့တက်ပါတယ်ဟိုတကယ်လက်ရှိမှာဖြစ်ပျက်နေတဲ့ကိစ္စကိုတုံ့တက်မယ်ဆိုရင်တော့ကျွန်တော်တို့ဒီဟိုလုံခြုံရေးဆိုင်ကကျွန်တော်တို့ဒီအာဏာပိုင်ဖွဲ့စည်းနေပဲ တော့တော့တာဝန်ရှိဆုံးပေါ့ဗျာတာဝန်ရှိဆုံးပေါ့အဲ့လိုပဲသူတို့အားနဲ့ဆိုတော့လဲမပြောချင်ပါဘူးဘာဖြစ်အဖက်ဖက်ကလဲဆုံဆုံပြီးတော့ဖြစ်လာတယ်ဆိုတော့တော့တာဝန်ယူဖြည့်ရှင်းနေတဲ့အချိန်ကမှတော့အခက်အခဲလေးတွေများရှိပါတယ်ဒါဘယ်ဖွဲ့ဘယ်သူဘယ်သူဆိုတော့ဒါဘုန်းကြီးလက်ဖြတ်သွားတယ်တော့မိုင်းတဲ့ဆိုရင်လည်းဘယ်နှစ်ယောက်တော့ရှိနေပြီလဲဒီနေ့ဒီချိန်ကြီးလက်တယ်မပေါ
အသက်ခံရပြီးတေဆုံးသူတွေထဲမှာရကြီးအုပ်ချုပ်ရေးမှုဖုံးတော်ကြီးအခုနောက်ဆုံးပြည်ထောင်စုအဆင့်အမျိုးသားလွှတ်တော်ကိုယ်စားလှယ်အထိပါလာခဲ့ပါပြီဒါတွေအပြင်မှတ်တမ်းမရှိဘဲတေဆုံးခဲ့သူတွေလည်းရှိနေတယ်လို့ဒေတာခန့်အချို့ကမြန်မာနိုင်ငံကိုပြောပါတယ်ဒီဖြစ်စဉ်တွေအတွက်အမှန်ကိုထုတ်ဖော်ပြောနိုင်သူပြောရတဲ့သူမရှိကြဟာအဓိကလုံခြုံရေးကြောင့်ပဲဖြစ်ပါတယ် 0%လောက်ပြောင်းပါတော့နော်ဒါကျွန်တော်တို့ဆိုတာလဲအခုလက်ရှိကျွန်တော်ပြောနေတဲ့အရာတွေကလဲဒါကျွန်တော်လူခွင့်ရင်းလမ်းကြောင်းအနေဒါကျွန်တော်တောင်ယူမှုတောင်ယူခံမှုအနေနဲ့ကျွန်တော်ဒါပြောနေတာဖြစ်တယ်အမှန်တော့ခုနပြောလို့ကျွန်တော်တို့တွေဟိုအခုဟိုပြောချင်တာရှိလားလို့မေးလို့ရှင်ကျွန်တော်တို့မှပြောစရာအများကြီးပဲဒါပေမဲ့ကျွန်တော်ဒီနေ့ပြောနေတဲ့ဇာတ်ကားတွေဒီတချို့အရာတွေကိုကျွန်တော်တို့တွေဟိုစ
lo chang mae ma main 0 percent ba ma shi ba ba lo so a chain mi yi chano lo ri phit twa de phit sin nai ma sai nae ma win phit twa de nei aim ma win phit twa de da ri ga lu lu twa long chong sia shi de so de a chat ko pyo ni sia daw ma lo daw te ja de ko aim ma ko ni da daw la phit de so ma daw long chong ne lo pyo lo ya ma la bo a lo ho a dik ga pi tu ri ye long chong mu ko a dik ga တောင်းဝန်ပေးနေရတဲ့ဟလာလူသားတခုချင်းနိုင်ငံသားတခုချင်းကိုတောင်းဝန်ပေးနေရတဲ့ပြည်ထောင်ဝန်ကြီးဌာနတောင်ဘာမှမလုပ်နိုင်တာဟိုကျွန်တော်တို့ပြောလို့ရတာရှိတယ်ပြည်ထောင်ဝန်ကြီးဌာနမှာပြည်ထောင်ဝန်ကြီးဌာနလက်အောက်ကနေရှိနေတဲ့ဒါပြည်သူ့ရဲ့လုံခြုံရေးကိုအဓိကယူရတဲ့ရဲဌာနတွေတောင်မှစခန်းမှုတွေကိုယ်တိုင်တောင်မှစခန်းထဲမှာနေပြီးယူနီဖောင်းမဝတ်ပဲနေရတဲ့အနေအထားတွေကျွန်တော်တို့ကြောက်မဲမှာတောက်လျှောက်ဖြစ်ခဲ့တယ်ပေါ့လေအဲ့တော့ပြည်သူတယောက်ချင်းလုံခြုံရေးဆိုတဲ့ကိစ္စမှာလုံးဝပြောစရာမလိုတော့ပါဘူးပေါ့ 0% ပါကျွန်တော်ပြောချင်တာဟုတ်ဒါကြောင့်ဒေတာခန်တွေကတရားဥပဒေစိုးမိုးမှုနဲ့လုံခြုံမှုရှိတဲ့ပတ်ဝန်းကျင်ကိုလိုချင်ခဲ့ပြီးအဲ့ဒီလိုဖြစ်လာဖို့အတွက်ငြိမ်းချမ်းရေးကအရေးကြီးဆုံးဖြစ်နေတာကြောင့်ဒေတာတွင်ငြိမ်းချမ်းရေးကိုပူးပေါင်းကူညီဆောင်ရွက်ဖို့လက်နက်ကိုင်အဖွဲ့အစည်းအားလုံးကိုတောင်းဆိုနေကြပါတယ်ကျွန်တော်ကတော့ဒေတာဖုံမျိုးလုံနေတဲ့လူတယောက်ဖြစ်တဲ့အပြင်အဲ့ဒီမဖုံပြိုးတဲ့ဒေတာတွေမှာကိုပဲကျွန်တော်တို့သွားလာပြီးအများနဲ့သွားလာထိတွေ့နေရတဲ့အဲ့ဒေတာတွေမှာရှိတဲ့မိတ်ဆွေတွေဒုက္ခရောက်လာရင်ကျွန်တော်တို့ကူညီရတဲ့အနေထားတွေ့ကြုံနေဆက်ဆံနေအရာကျွန်တော်ပြောလို့တာတော့ရိုးရိုးရှင်းရှင်းလေးပါပဲเนาะကျွန်တော်တို့သွားလာလှုပ်ရှားတဲ့နယ်မြေတွေမှာလက်နက်ကင်အဖွဲ့အစည်းတွေရှိပါတယ်ကျွန်တော်မလဲမတွေ့မလဲမရှောင်တာပဲတွေ့ကြရပါတယ်တွေ့ကြတဲ့အခါကျတော့လေသူတို့နဲ့ကျွန်တော်တို့အလာပါတလာပါပေါ့เนาะဖုံမျိုးရေးကိစ္စလေးတွေပြောကြရတဲ့အခါမှာသူတို့လည်းငြင်းငြင်းကြီးလိုချင်တာပါပဲငြင်းငြင်းချင်တာပါပဲအဲ့တော့ကျွန်တော်တို့ကငြင်းငြင်းရေးအတွက်ကျွန်တော်တို့ကတားရင်ထဲမှာတော့ပြည်သူပြည်သားဒီနေသူနေသားတွေကိုစားခံစားလာတဲ့အခါမှာငြင်းငြင်းကိုကျွန်တော်တို့ဘာလုပ်ပေးနိုင်မလဲထိတောင်မှကျွန်တော်တို့စဉ်းစားလာတယ်ပေါ့နော်ဒါကြောင့်မလို့ဟိုကျွန်တော်ဒီတလောက်ကတော့ဟိုဒီလက်နက်ကင်နေပြီးတော့နေပြီးစိုးမိုးနေတဲ့အဖွဲ့အစည်းအပါအဝင်အားလုံးကငြင်းငြင်းကျင်တာပါပဲ။တော့တပ်မတော်သားတွေလည်းငြင်းငြင်းကျင်တာပါပဲ။အဲဒါပေမဲ့ကျွန်တော်တို့ဟိုစဉ်းစားလို့မရတာ။ဒီငြင်းငြင်းရေးအတွက်ကိုညှိနှိုင်းနေကြတယ်ပေါ့။အဖြေရှာနေကြတာ။ဘာကြောင့်များဒီလောက်ထိခက်ခဲနေကြသလဲပေါ့။အဲ့ဒီခက်ခဲမှုပေါ်မှာကျွန်တော်တော့ဘယ်သူကဘယ်ဖွဲ့စည်းပါညာတော့မသိပါဘူး။တိုးတော်လည်းပဲမငြင်းငြင်းသေးတာတော့သိနေတယ်ပေါ့။ဒါကြောင့်ငြင်းငြင်းရေးအတွက်ကိုကျွန်တော်တို့ဘက်ကနေပြောကျွန်တော်အနေနဲ့လည်းအမြန်ဆုံးဖြစ်စေချင်ပါတယ်ကျွန်တော်တို့ပါဝင်ဆောင်ရွက်ရမယ့်အကန့်ရှိရင်လည်းကျွန်တော်တို့ငြင်းငြင်းရေးအတွက်ကူညီချင်ပါတယ်ဒါလေးတော့ပြောချင်ပါတယ်ကျွန်တော်တို့တွေ့တိုင်းတွေ့တိုင်းပေါ့နော်အဖွဲ့အစည်းပေါင်းစုံနဲ့တွေ့တိုင်းမှာကျွန်တော်အချက်၃ချက်ပြောလို့ရှိပါတယ်နံပါတ်၁ကတော့ဖွံ့ဖြိုးရေးပါ
မငြိမ်းညာရင်ကျွန်တော်တို့ဘာဖွံ့ဖြိုးရေးမှလုံလို့မရဘူးလုံလုံချုံချုံဘာမှလုံလို့မရဘူးနော်ကို့နောက်ကြောပဲကိုကြည့်နေရတယ်ကိုလမ်းမဲ့ခြေလမ်းတိုင်းမဲ့ကျွန်တော်တို့ကြည့်နေရတယ်အဲ့တော့နံပါတ်1ကတော့ကျွန်တော်တို့ငြိမ်းချမ်းလူချင်းတယ်ဒေတာဖွံ့ဖြိုးရေးပေါ့နော်ဒေတာဖွံ့ဖြိုးရေးအတွက်လုပ်ချင်တယ်နံပါတ်2ကတော့မွေးစေဝါပေါ့ကျွန်တော်တို့ကပြောမွေးစေဝါလည်းကျွန်တော်လှုပ်လာတာ26နှစ်ရှိပြီဆိုတော့အတွေ့အကြုံတွေကဘယ်လောက်ထိမွေးစေဝါမှာလဲရောပါသွားလဲလို့ပြောရင်ကျွန်တော်တို့ကကန်ရင်ကန်ရင်နဲ့ပို့ပြီးတော့လေးလာတာပေါ့နော်ဆိုတော့ဒီမူကြီးဆေးဝါးလေးသူတို့မပိုင်မရပါဘူးနောက်ဆုံးတစ်ခုကတော့ငင်းညာကြီးပါပဲဒါကြောင့်မလို့ဒီ3ချက်မှာ3ချက်စလုံးကျွန်တော်တို့ကလူချင်ပါတယ်ဒါကြောင့်မလို့ဟိုဒေတာခံနေကိုစားဒေတာခံနေရလဲဒီ3ချက်အဓိကပါပဲနော်နောက်လက်မဆက်သွေးတွေကောင်းသွားမယ်မိရည်ရည်ရသွားမယ်ဆေးကန်းရသွားမယ်စသဖြင့်ပေါ့တရားတွေရသွားမယ်ဟုတ်လားတကယ်လဲနေနေရောညာစိတ်ချလက်ချနဲ့သွားနိုင်တဲ့လမ်းတွေဖြစ်လာဖို့ဆိုတာကတော့ကျွန်တော်ငြိမ်းချမ်းပါပဲဖွံ့ဖြိုးပါပါဒါကြောင့်နောက်ဆုံးအချက်ကတော့ငြိမ်းချမ်းကြီးပါပဲဒါကြောင့်ဒီ3ချက်ကိုမူတည်ပြီးတော့ကျွန်တော်တို့ကဘာကိုလုပေးနိုင်ဘာကိုလုပေးနိုင်မလဲဘာကိုလူကျင်ကြတယ်လဲဆိုတာကျွန်တော်ကတော့နေအနောက်ရောက်တော့အထူးဆုံးဖြစ်နေတာပါငြိမ်းချမ်းရေးအဓိကပါပဲမြို့ပေါ်ရက်ကွက်ကိုရက်ကွက်ကျေးရွာအုပ်စုပေါင်း30ကျော်နဲ့ကျေးရွာပေါင်း90ကျော်ရှိတဲ့ကြောင်မဲမြို့နယ်အတွင်းမှာအခုလက်ရှိအဓိကလှုပ်ရှားနေတဲ့လက်နက်ကိုင်အဖွဲ့အစည်းတွေကတော့မြမတက်မတော်ပြည်သူရဲတပ်ဖွဲ့တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရဲစဲရေးဆိုင်ရာသဘောတူစာချုပ် NCA မှလက်မှတ်ထိုးပြီးသားဖြစ်တဲ့ရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီရှမ်းပြည်တက်မတော် RCSS SSA NCA လက်မှတ်မထိုးရသေးတဲ့အဖွဲ့တွေဖြစ်တဲ့ရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တက်မတော် SSPP SSA နဲ့တန်အမျိုးသားလွတ်မြောက်ရေးတက်မတော် TNN တို့လှုပ်ရှားနေကြပါတယ်ရှင်